နေ့စဉ်လုပ်တဲ့အရာတွေကဘုရားသခင်ရဲ့အလိုတော်နဲ့ alignment လုပ်ပါသင်ယူပါယုံနဲ့ alignment လုပ်ပါသင်တနေ့ဖြစ်ချင်တာက mega church pastor ဒီနေ့သင်လုပ်နေတာတွေကအဲ့ဒါနဲ့ဘာမှမဆိုင်တဲ့အရာဖြစ်နေလို့မရဘုရားကအမြဲတမ်းတစုံတစ်ခုမဖြစ်ခင်မှာ preparation time ဆိုတဲ့ဟာကိုကျမတို့ပေးရပြင်ဆင်ဖို့အချိန်ဘုရားကပေးရကျမတို့အားလုံးသိရပြိုင်ပွဲမှာယူတဲ့အချိန်ထက်ပြိုင်ပွဲမတိုင်ခင်ပြင်ဆင်ရတဲ့အချိန်ကပိုပြီးတော့ရှည်တယ်။ဥပမာလက်ဝဲသမားတွေနော်လက်ဝဲစင်ပေါ်မှာထိုးတာက3မိနစ်လား5မိနစ်လားပဲ။ဒါပေမဲ့အဲ့ဒီမတိုင်ခင်မှာသူဒီစင်ပေါ်တက်လို့ရဖို့ပြင်ဆင်ရတဲ့အချိန်ကပိုကြာတယ်။ဒါကြောင့်ဘဝမှာတင့်ကိုဖျားပြင်ဆင်တဲ့အချိန်ကအမြဲတမ်းပိုကြာတယ်။အခုချိန်မှာသင်ဟာ preparation time ဆိုတဲ့ပြင်ဆင်ရအချိန်မှာရှိတာဖြစ်ကောင်းဖြစ်လိမ့်မယ်။ alignment လုပ်ပါတင့်ကိုတနေ့တင်ရောက်ချင်တဲ့ဘဝဖျားတင်ပြီးတော့ယူပါယုံဖျားတင်ခေါ်တဲ့ခေါ်ခြင်းနဲ့ alignment လုပ်ပြီးတော့ဒီနေ့ကိုပြင်ဆင်ပါဒီနေ့လုပ်တဲ့အရာတွေအားလုံးကအနာဂတ်အတွက်တက်ရောက်မှုရှိနေတဲ့အရာတွေဖြစ်ပါစေအဲ့ဒါမို့ပိုးလို့ကဒီလိုပြောသူ့ဘဝအသက်ရှင်တဲ့ပုံမှာဖိလိပ္ပိခန်းကြီး3ငွေ14မှာယေရှုခရစ်အပြင်ဖခင်ကနေအထက်ရမှာခိုးတော်မူခြင်းနဲ့ဆိုင်သောဆုရခြင်းကပန်းတုံးတိုင်တို့ငါလိုက်ပြီတဘောကပါလေသူ့မှာပန်းတိုင်ရှိရဲ့အဲ့ဒီပန်းတိုင်ကိုကြည့်ပြီးတော့ဒီနေ့ကိုသူအသက်ရှင်တာဖြစ်တယ် alignment လုပ်ပါသင်လုပ်နေတဲ့အရာတွေသင်ရဲ့ပြောဆိုတဲ့အရာတွေသင်ပြုမှုတဲ့အရာတွေသင်ရဲ့ daily activity အရင်အရေးကြီး daily activity ကျွန်တော်တို့နေ့တွေဖျားပေးတာဒီနေ့တွေသင်ဘယ်လိုသုံးပါလဲသင်ရဲ့ activities တွေကဘာလဲမနေ့7နိုင်မှာဘာလုပ်မှာလဲမနေ့9နိုင်မှာဘာလုပ်မှာလဲမနေ့10နိုင်ဘာလုပ်မှာလဲကျွန်တော်တို့ activities အားလုံးကတကယ်ပဲဖျားသခင်ရဲ့အကြံအစီကိုဒီနေ့ပြည့်စုံလာဖို့ရန်အတွက်ထောက်ပံ့ပေးတဲ့အရာတွေကျွန်တော်တို့လုပ်နေတဲ့အရာတွေအားလုံးကတကယ်ပဲဖခင်ရဲ့အလိုတော်နဲ့ညီတဲ့အရာတွေဖြစ်ဖို့ရန်အတွက်အရေးကြီးအဲ့တော့တေချာပြင်ဆင်ပါအဲ့တော့သင်ဘာလုပ်ဖို့လို့လဲတင်းရဲ့အချိန်တွေကိုတေချာအစီအစဉ်ဆွဲပါအချိန်ကိုဒီတိုင်းမဲ့တင်ဖြစ်တယ်လို့သွားလိုက်မယ်ဆိုသိကြတယ်တင်ဟာရည်ရွယ်ချက်ရှိရပြင်ဆင်ပြီးသုံးတာမဟုတ်တဲ့အတွက်ကြောင့်မို့လို့တင်ရဲ့အချိန်ကထိရောက်တင်တယ်လို့ထိရောက်မှာမဟုတ်ဒါကြောင့်မို့မောရှေကပြောတယ် help us to number our day ကျွန်တော်တို့ရဲ့နေ့ရက်တွေကိုရည်တွက်နိုင်မှမြည်ကြောင်းမဆပါတယ်နေ့တွေကိုရည်တွက်ဖို့လိုတယ်နေ့တွေကိုရည်တွက်တယ်ဆိုတာတရက်နေ့2ရက်နေ့3ရက်နေ့အဲ့ဒါကိုပြောတာမဟုတ်နေ့တွေကိုရည်တွက်တယ်ဆိုတာကိုယ့်ရဲ့အချိန်တွေကိုဘလို့သုံးမှာလဲတန်ဖိုးရှိစွာဘလို့အသုံးပြုမှာလဲကိုယ့်ရဲ့ activities တွေကိုတကယ်ပဲ kingdom priority နဲ့ဖခင်ရဲ့နိုင်ငံတော်ရဲ့ဦးစားပေးရမယ့်အရာတွေဦးစားပေးပြီးတော့အသုံးပြုပါအဲ့တော့သင်အောင်မြင်မှုတွေကသင်အချိန်ကိုဘယ်လိုသုံးလဲဆိုတာနဲ့အရင်မဲ့သက်ဆိုင်တာဖြစ်တယ်။သင်ရဲ့နေ့ရက်ထဲမှာကျမ်းမာရေးအတွက်အချိန်ပေးမယ်ဆိုရင်ကျမ်းမာတဲ့သူဖြစ်လာမယ်။သင်ရဲ့နေ့ရက်ထဲမှာဖခင်နဲ့အချိန်ယူဖို့အတွက်အချိန်ပေးမယ်ဆိုရင်သင်ဟာဖခင်နဲ့ယဉ်နေတဲ့လူဖြစ်လာမယ်။သင်ရဲ့နေ့ရက်တွေထဲမှာသင်ဟာဒီအလုပ်နဲ့ပတ်သက်ပြီးတော့သင်အချိန်ပေးတယ်ဆိုရင်ဒီအလုပ်မှာသင်ဟာပိုကောင်းလာမယ်ပိုတော်လာမယ်။သင်ရဲ့နေ့ရက်တွေထဲမှာသင်ယူမှုနဲ့ပတ်သက်ပြီးတော့အချိန်ပေးတယ်ဆိုရင်သင်ဟာပို့ပြီးတော့ထက်မြက်လာမယ်ပို့ပြီးတော့ကျွမ်းကျင်လာမယ်ပို့ပြီးတော့သူများနဲ့မတူတဲ့ဒူတယောက်ဖြစ်လာမယ်အသင်ရဲ့ daily activities တွေကိုဘယ်လိုမျိုးသင်အသုံးပြုမှာလဲအဲ့တော့ပညာနဲ့သင်ရဲ့အချိန်ကိုဆွဲတဲ့သူဖြစ်ပါ alignment လုပ်ပါနေ့တိုင်းရဲ့အချိန်ကိုအသုံးပြုမှုကအနာဂတ်မှာသင်လိုချင်တဲ့ဘဝကိုရောက်ဖို့ရန်အတွက်ထောက်ပံ့ပေးတဲ့အရာဖြစ်ပါစေသင်ကိုကျွန်မအားပေးခြင်းနဲ့ຢာဒီညမှာစပြီးတော့စာအုပ်ကိုထုတ်ပါချရေးပါငါနေ့တစ်နေ့မှာငါဘာတွေကိုထည့်ပြီးတော့ငါလုပ်မလဲအဲ့ဒီအားလုံးကငါယူပါယုံပန်းတုံးတိုင်ကိုငါရောက်ဖို့ရတဲ့အတွက်ဖြစ်ရပန်းတိုင်ကိုမြင်ပြီးတော့သွားပါတစ်မှာရှင်းလင်းတဲ့ယူပါယုံရှိဖို့တိတ်ကိုအရေးကြီးတာဖြစ်တယ်ပြီးတော့အဲ့ဒါကိုမြင်ပြီးတော့နေ့တိုင်းမှာအဲ့ဒါနဲ့ပတ်သက်ပြီးတော့လုပ်ဖို့ရန်အတွက်အရေးကြီးဒီချိန်အသင်းတို့ပြင်ဆင်တဲ့အချိန်ပဲဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့ကိစ္စမရှိဘူးပြင်ဆင်တဲ့အချိန်မှာအကောင်းဆုံးပြင်ဆင်အောင်မြင်ခြင်းအသင်းနဲ့မလွဲဘူးဖြစ်တာဖခင်အသင်ကိုအချိန်ကြပြီလို့ပြောတဲ့အခါမှာသင်ဟာ ready ပဲဖခင်အချိန်ကြပြီလို့ပြောပေမဲ့သင်ဟာတစ်ခါမှမပြင်ဆင်ခဲ့ဘူးဆိုရင်သင်လုံနိုင်မှာမဟုတ်ဖခင်သင်ကိုအခွင့်အရေးပေးရင်တောင်မှသင်လုံနိုင်မှာမဟုတ်အဲဒါမို့တစ်ခါတလေမှာချို့အရာတွေကဖခင်ကျမတို့အခွင့်အရေးမပေးတာမဟုတ်ကျမတို့ ready မဖြစ်တာဖြစ်တယ်အဲဖခင်သင်အခွင့်အရေးပေးလာတဲ့အချိန်မှာ ready ဖြစ်တဲ့သူဖြစ်ပါစေကျမဖခင်နဲ့ပတ်သက်ပြီးသင်မိရဲ့အရာတစ်ခုကဖခင်သခင်ကကျမတို့ကိုထောက်ပံ့ပေးနိုင်တဲ့ဖခင်ဖြစ်တယ်အဲ့လိုပြောတဲ့အခါမှာကျမတို့အခြားအရာတွေမလိုဘူးလူတွေတင့်ကိုမကူညီလို့စိတ်တက်ကြစရာမလိုဘဝင်းချင်းတွေလူတွေဇီဝရေးချင်းတွေဘာတစ်ခုမှမလိုအရေးကြီးကသင်နဲ့ဖခင်သခင်ဖြစ်တယ်အသင်ဘဝမှာတကယ်ပဲအောင်မြင်ဖို့ရန်အတွက်သင်ဟာအလားလာရှိတဲ့သူဖြစ်တယ်အခြားအရာတွေကြောင့်စိတ်မပူနဲ့လူတွေကြောင့်စိတ်မပူနဲ့အခြားအရာတွေကြောင့်စိတ်မပူနဲ့ဒီအရာတွေအားလုံးထက်မှာဖခင်သခင်သင်နဲ့
တဲ့အတွက်အားလုံးပြင်ဆင်ပေးနိုင်တယ်ဒါပေမဲ့လိုနေတာသင်ဖြစ်တယ်သင်ဘက်ကသူနဲ့ပူးပေါင်းပါလားသူနဲ့ alignment လုပ်ပါလားဘုရားသခင်လိုတာချားလို့မဟုတ်သင်လို့သင်နဲ့ဘုရားသခင်ဟာ alignment ဖြစ်မယ်တစ်ထက်သေးကြမယ်ဆိုရင်ဒီမိတ်ဆွေသင်ဟာဘုရားခိုင်းတဲ့အရာတွေသင်မလုံနိုင်တဲ့အရာမရှိဘူးသင်မဖြစ်လာနိုင်တဲ့အရာမရှိဘူးသင်ဘဝမှာအားလုံးခရစ်တော်အားဖြင့်ဖြစ်လာ